ကျွန်တော်ကျွန်တော်အယုတ်ဆိုးတယ်လို့သတ်မှတ်ထားကျွန်တော်ဖက်စီခေါင်းစဉ်အစအကြီးတိုင်းအထီးကျန်ထုတ်ပတ်တိဆိုလိုတာအယုတ်ဆိုးတဲ့ကောင်လေးတယောက်ဆွေးသွားတဲ့အကြောင်းပေါ့ကိုယ့်ကိုအကြီးတန်လေးလို့ပဲကိုယ့်ကိုသတ်မှတ်ထားတယ်အမှန်အမှုပညာသမားတယောက်ဖြစ်ကျင်လည်ရတဲ့ခါမှာတော့အမှုပညာသမားတယောက်ညင်ကလေးနဲ့ပြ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 ဟိုဆက်ဆံပေါင်းတင်နေဆိုင်တက်တော့ကျွန်တော်မှကြောင်းလုံးရလေဂီတလောကမှာရောကြောင်းလုံးမဟုတ်ကျွန်တော်ခင်းတဲ့လူများကြပါတယ်အဲ့ဒါလေးတစ်ခုပဲရှိပါတယ်ပေါ်ကမှကြောင်းသားတယောက်အနေနဲ့ကြောင်းထဲမှာပျော်ရွှင်နေတဲ့ကိုယ်ရွယ်သူကြောင်းသူကြောင်းသားတွေရဲ့တဘာဝတွေအလေအထတွေခံစားချက်တွေအကုန်လုံးကျွန်တော်တသွေးတဲ့တသားတဲ့နေနေရတဲ့ဘောကျွန်တော်မြန်လို့ရပေါ့အဲ့ဒါတွေကလေအဲ့ဒီထက်ကနေကျွန်တော်သချင်းတွေအများကြီးရခဲ့တာကြောင်းသချင်းတွေမကအချစ်သချင်းတွေလည်းဒီကြောင်းသားဘောကနေကြောင်းသူကြောင်းသားတွေကြားတဲ့ရခဲ့အနုပညာသားတယောက်ဘောကအနေနဲ့လေရရှိတဲ့အကျိုးကျေးဇူးကိုလေမြန်လို့သလိုအဲ့ဒီလူနေထိုင်ရတဲ့ဘောကလေနှစ်သက်ပျော်ရှင်တဲ့အတွက်ကျွန်တော်ကြောင်းမှာ10နှစ်တိတိနေခဲ့ရတယ်အဲ့ဒါကျွန်တော်ရဲ့အကြီးဆုံးအမှန်တရားပဲပေါ့ဆရာကတော့ဘယ်လိုရမငွေရှာတဲ့ပွဲတွေဝိုင်းကူပေးရမှာပေါ့လေအဲ့ဒါလေးတွေရှိတယ်အလုံလေးတို့နော်နောက်ပြီးတော့တခါဟိုမဆွေနဲ့ပတ်သက်ပြီးတော့လည်းတခါကူညီပေးရမှာ regional 3ရာလည်းတပွဲလုပ်မယ်အဲ့လိုကြောင်းပွဲလေးတွေအခုလောလောဆယ်ဒါပဲစီစဉ်ထားတာ5ပွဲဆက်တိုက်ရှိနေတယ်အဲ့ဒါပြီးရင်တော့ကျွန်တော်အခွေလေးလုတ်ပြီးသားအခွေလေးပါပဲအဲ့ဒါလေးအချော့တက်ပြီးထွက်ပြေးအောင်လုပ်အောင်မယ်ဘသူမှလည်းမဆိုရသေးတဲ့ကိုပိုင်တန်တင်သချင်းတစ်လေးတွေကျွန်တော်ရေးထားတာကျွန်တော်တကယ်နဲ့ရေးထားတာအဲ့ဒါလည်းပါမယ်နောက်ကျွန်တော်ရေးထားတယ်ပြည်သက်ကြားတယ်သိမပြတ်နိုင်သေးတဲ့အချို့ကျွန်တော်ရေးထားတဲ့ချင်းအဟောင်းအကောင်းလေးတွေလည်းနှစ်ပုတ်သုံးပုတ်ပါမယ်ပြည်သက်ကြားထဲမှာထူထူခြားခြားပြန့်နှံ့မလာသေးတာတွေလည်းပြန်ထည့်မလို့စဉ်းစားထားတာလေအဲ့လေးလက်ဆက်တက်နေပါပြီ2018ထဲမှာတော့ထွက်ဖြစ်အောင်ကျွန်တော်စ조사မယ်ဒီတခါတော့ပြန်ထားဟုတ်ဂီတလောကမှာနှစ်ပေါင်း40အခုဒီလေဂီတသမားအဖြစ်နဲ့ရှင်သန်ခွင့်ရနေတော့မှာအဲ့ဒီအတွက်အဓိကအင်းအားကျွန်တော်အားပေးနေတဲ့ပြည်သက်ပါအဲ့ကျွန်တော်ရင်ထဲမှာလေးလေးနဲ့နဲ့ယုံကြည်ခံယူတော့အများအားကျေးဇူးတင်နေပါတယ်အားလုံးကျမ်းမှချမ်းသာကြပါစေ